Sherawood ဟာရေဆိုတံနဲ့မီးအပူတံတွေကြောင့်လည်းအလွယ်တကူမပြတ်စီနိုင်ပါဘူး။ Sherawood ကို Fiber ဘီးလက်မြေနဲ့ပြုလုပ်ထားလို့ကြာရှည်ခံပြီးကိုယ်ချင်းကြုံချင်းလည်းမဖြစ်နိုင်ပါဘူး။ချလုံးဝမစားခိုင်ခန့်ခြင်းများထာဝရစဉ်လှပတည်စေသာ။မင်္ဂလာပါရှင်။ 7 minute TV ကနေပြီးတော့နေ့စဉ်တင်ဆက်ပေးနေတဲ့ Facebook တခွင်ကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်။လက်ရှိလူမှုကွန်ရက်စာမျက်နှာထပ်မလူပြောများနေတဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးတော့မှာပါ။ပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ကတော့မော်ဘီမျိုးအောင်ဝါနတ်ချောင်းချေးရွာမှာရှိတဲ့ရိတ်သာတစ်ခုအကြောင်းကိုပြောပြပေးသွားခြင်းပါတယ်။ဒီအကြောင်းကိုတော့တင်းရွှေစင်လိုင်းဆိုတဲ့အကောင့်ပါရှင်ကနေပြီးတော့တင်ထားတာပါ။ဒီထဲမှာဆိုလို့ရှင်တော့စိတ်မကောင်းစရာဓာတ်ပုံအချို့ကိုလည်းတွေ့ရမှာပါ။အဲဒီဓာတ်ပုံတွေထဲမှာဆိုရင်တက်ကြီးဝါကြီးအဖိုးအိုတွေပြီးလို့ရှိရင်တော့ဒီလမ်းဘေးကနေပြီးတော့တောင်ရံစားတောက်နေတဲ့ဒီစွန့်ပစ်ခံလူသားတွေပြီးလို့ရှိရင်တော့ဒီခလင်းငယ်တွေစိတ်မနှံ့တဲ့လူတွေဒါတွေကိုသူတို့ကတနေရာထဲမှာတစုတစည်းနဲ့ထားထားပြီးတော့အခုဆိုရင်တော့အဲ့ဒီနေရာမှာဒီပြုစုစောင့်ရှောက်ပေးမဲ့စေတနာဝန်ထမ်းတွေမရှိတော့လို့အခက်အခဲတွေကြုံတွေ့နေရတဲ့အကြောင်းကိုရေးသားထားတာဖြစ်ပါတယ်။ဒီအကြောင်းအရာဟာဆိုရင်တော့အခုလက်ရှိမှာလူပေါင်း 2,000 ကျော်ကနေတောင်ပြန်လည်မျှဝေထားတာကိုလည်းတွေ့ရပါတယ်။ဒီဘော့ဆက်အောက်မှာဆိုလို့ရှိရင်လည်းအဲ့ဒီနေရာမှာဝန်ထမ်းမရှိတော့တဲ့အတွက်ကြောင့်သွားလှူတဲ့သူတွေတောင်မှအခက်အခဲတွေတွေ့နေရတဲ့အကြောင်းကိုဒီ Facebook အသုံးပြုသူတော်တော်များများကမှတ်ချက်ပြုထားပါသေးတယ်။ဒီအကြောင်းအရာတွေတဲ့မှာစွန့်ခိုင်ဦးဆိုတဲ့အကောင့်ပါရှင်ကပြောထားတာကတော့အမတို့တစ်ခါသွားတော့ကတော့ဒီလိုမဟုတ်ပါဘူး။ဝန်ထမ်းအမျိုးသမီးတွေရှိတော့အဆင်ပြေပါသေးတယ်။အခုဖတ်မိလို့အဲ့ဒီကိုတပတ်တစ်ခါဆေးသွာကုပေးနေတဲ့ပရာဟိတာအဖွဲ့ကိုမေးကြည့်လိုက်တဲ့အခါမှာဝန်ထမ်းမရှိတော့တဲ့အကြောင်းကိုသိရပါတယ်။အထက်ကလည်းချမပေးတော့ညစ်ပတ်နေရပဲတဲ့ဆိုပြီးတော့မှတ်ချက်ပြုထားတာကိုတွေ့ရပါတယ်။ပြီးလို့ရှိရင်တော့တားအောင်ဆိုတဲ့အကောင့်ပိုင်ရှင်ကနေမှတ်ချက်ပြုထားတာကတော့သာသမိမဲ့ကေဟာပါအချင်းနေမဲ့သူတွေပါလမ်းဘေးအိတ်တောင်းစားနေလို့ခေါ်ပြီးတော့စောင့်ရှောက်ထားတာပါဒီမှာဆိုလို့ရှိရင်ဝန်ထမ်းတွေဟာတယောက်တစ်လက်စီကိုအလှည့်ကျကျွေးထားပါတယ်ကုညီမဲ့သူလည်းမရှိလို့ကျွေးထားတာဟာတနေ့ကို3,200ခန့်ကုန်ပါတယ်ဝေဖန်တာကိုလည်းကြိုက်ပါတယ်ပြုပြင်ပါမယ်အားနည်းချက်တွေလည်းရှိပါတယ်ကုညီကြပါစေတနာနဲ့ကုညီပေးကြပါရိုက်စားလုပ်နေတာလည်းမဟုတ်ပါဘူးဒါကြောင့်မလို့ဖိတ်ခေါ်ပါတယ်ဆိုပြီးတော့ဖုန်းနံပါတ်နဲ့တကွဒီအကူအညီတောင်းခံထားတာကိုလည်းတွေ့ရပါသေးတယ်နောက်ထပ်အကြောင်းအရာတစ်ခုအနေနဲ့ကတော့ဝေလင်းဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့ post အကြောင်းကိုပြောပြပေးမှာပါ။ကြောက်စင်မြို့ဒေါ်တိုက်ကြီးကိုယ်မှာတိမ့်မောက်သွားတဲ့ရှင်ကနေပြီးတော့ပိုးသက်ဆေးတွေတင်ဆောင်လာပြီးပိုးသက်ဆေးတွေဟာမင်းရဲမြောင်းအတွင်းကိုများစွာကျနေတဲ့အတွက်ကြောင့်မင်းရဲမြောင်းရေကိုမတုံးဆွဲကြဖို့အရေးပေါ်တတိပေးပြစေဆိုပြီးတော့သူကရေးသားထားတာဖြစ်ပါတယ်။အခုလက်ရှိမှာဆိုရင်တော့ဒီ post ဟာလူပေါင်း 9,000 ကျော်ကနေပြီးတော့ပြန်လည်မျှဝေထားတာကိုတွေ့ရပါတယ်။ကြောက်စင်နာမှာနေသူတွေအတွက်တတိပြုစရာဖြစ်တဲ့အတွက်ကြောင့် Facebook တခွင်ကဏ္ဍကနေပြီးတော့ပြန်လည်တင်ဆက်ပေးလိုက်တာပါ။ဒီကနေ့အတွက် Facebook တခွင်ကဏ္ဍကတော့ဒီလောက်ပါပဲရှင်။ကြည့်ရှုပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်။